Yo. That was me and my 2019, yo. Let me know, 파전에 버티는 동시에 워. Let me know, 힙합은 블라우치는 범죄. Okay. ကျွန်တော်အရင်မေးချင်တာအခုကကိုစာသားတွေကိုရေးတာကြဟုတ်တယ်โอเคဗျာဆိုတာတကယ်ဘတ်တယ်လို့မြင်ကျွန်တော်ဒက်ထရိုက်ရောက်သွားတယ်လို့ဖြစ်နေတာနော်ရပါနေမယ်နောက်ကဟိုပထမညီဆိုတဲ့ဟိုဆမ်ပလင်းလောက်တာလဲကျွန်တော်ကြိုက်တယ် OC Osborne ကျွန်တော်နောက်ပန့်လိုင်းနေလဲကြိုက်တယ်နောက်တိတ်တာရေလဲပို့ထီးတယ်ဆိုတော့ကျွန်တော်ညီမဘက်ကမဲပို့တာပါတယ်ဒီစစ်တမားတယ်ဒီဖန်နယ်ဘက်ကတော့အပြန်အလှန်တိတ်သွားတာပေါ့နော်ကိုပြောသလိုမျိုးကဲဒီနေ့ကရောဒီဗီဒီယိုဘယ်လိုမြင်လဲဗျ So dope เนาะတကယ်အရှမ်းမိုက်တာချစ်ရတယ်ရက်က3000လေးဝိုင်းသုံးပေးတာ Thank you super dope တကယ်တကယ်တကယ်အခုလည်းတကယ် respect တကယ်ပြပါဘယ်လိုမျိုးလေးအဲ့လိုကြည့်ချင်တာလေအဲ့လိုကြည့်ချင်တာကွာ rap battle အဲ့လိုအဲ့လိုဖြစ်နေရတာလေအော်အမှန်တကယ်ဆိုရင်တော်တော်များများကဖန်တီးပြီးသားမယ်လို့ဒီဒီကိုနေဒီတို့စီမှာလာပြိုင်ရတယ်အပြီးရင် ဖိနယ်လီတက်မှာတယ်အဲ့ဒီမှာမှာရေမုံကထုတ်တယ်အနေနဲ့ရေမုံစာသားရတော့တိတ်တာပေါ့နော်မေးကလေးဆိုအတန်းနဲ့ဆူဆူနဲ့ဆွားဆွားရေးလည်းဖြဲရအောင်မင်းကပါလဲရေးလည်းဖြဲရပဲကိုယ်ကိုယ်ဝိုင်းစီနေမှာတော့ထက်တုံးလိုက်သေးတယ်သဘောကျလိုက်တာကိုရန်ရေးတာနှစ်ယောက်စလုံးအရင်လေးစားပါတယ်အဲဒါပေမဲ့စာသားရဲ့ဒီဖန်တီးမှုပိုင်းမှာတော့ညီမတွေကပုံအားတာပြီးတော့ Triss ကဘာမှသွားအားတာလဲဆိုတော့ခုနကကိုယ်ဝိုင်းစီတို့ရဲ့ chorus ကိုဆိုရဲခါမှာကျတော့ melody ကပုံမှန်တယ်ညီမလေးကကျတော့ melody ဆိုရင်နည်းနည်းတော့နည်းနည်းသတိထားဒါပေမဲ့မြတ်စွာတတ်တလို့ rap ပြုတ်မှာပဲကွာကိစ္စမရှိဘူးကျေးဇူးတင်ပါတယ်
ဆန်နီကိုကတော့ဒီမှာငွေလေးတွေပဲပါနေကြီးလာဆိုတော့နှစ်ယောက်စလုံးရဲ့စုပုံဆိုတော့ rhyme တွေကိုရေးလေသဘောကျပါတယ်အဲ့တော့ဟိုဘသူပဲရရကိုကထောက်ခံပါတယ်ကျေးဇူးတင်ပါတယ်ပြောချင်နေတဲ့ကိုရဲ့အဖွဲ့သားနှစ်ဦးကိုဘာမှပြောချင်မှမသိတဲ့ခွန့်ပြီးရင်တော့တူဦးကိုရွေးပြီးတူဦးကိုနှုတ်ဆက်မှာဖြစ်ပါတယ်နှစ်ယောက်လုံးကိုကျေးဇူးပါအကိုရွေးပေးတဲ့ဥစ္စာမှာအကိုခိုင်းတယ်လို့ပဲလုံးဝမငီးမညူလှုပ်ပေးကြတယ်အချိန်လည်းအရန်တူပါတယ်အဲ့အတွင်းမှာရအောင်ရေးနိုင်တယ်အဓိကဟို rap မှာအသက်ကရေးကိုယ့်ဘက်ကိုရေးတတ်ဖို့ကိုတဲရထွက်တဲ့ဟာနဲ့တောင်းတောင်းအခုဒီဒါဆိုရင်ဘယ်တဲ့အစ်စ်ပဲွာသလားအဲ့လိုတုံ့ပြန်စေချင်တာတောင်းနဲ့တောင်းနဲ့ပြိုင်စေချင်တာအဲ့တော့နှစ်ယောက်လုံးဟာပြောစရာလုံးဝကိုဟိုမရှိဘူးကွာအရမ်းမိုက်တယ်ဒါပေမဲ့နောက်တစ်ခုအသက်ကပါလဲဆိုတော့အဲ့လို punch line နေလို့တယ်အဲ့ဒီဥစ္စာကအကြောင်းအရာလဲမိုက်ဖို့လို့တယ်တစ်ဖက်ကိုထိုးနဲ့နိုင်ဖို့လဲလို့သလို तू ဘာထိုးနဲ့လိုက်လဲဆိုရအောင်ပြရဖို့လဲအဲ့တော့ရွေးချယ်ရမယ်ဆိုလို့ရှိရင်ရမုံရွေးပါတယ်ဟုတ်အာတော့ကရမ်းလိုက်တယ်အတော့ကြေးရှင်းတယ်ဒီမှာဒီနောက်တစ်ဆင့်ကိုထပ်ပြီးတော့ရှင်မြန်ခွင့်ရတဲ့ကိုဝိုင်းစီကိုလည်းအရင်ကျေးဇူးတင်ပါတယ်ပြီးတော့ညီမဆိုချင်တဲ့ rap တွေကိုနောက်တစ်ဆင့်မှာထပ်ပြီးဒီထက်ပိုကောင်းချပါသွားပါမယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်ညီလေးနေနဲ့ပေါ့ညီလေးရှင်နဲ့ကခံစားချက်စကားတစ်ခုပြောပြပါဦးဟုတ်ကဲ့ကျွန်တော်အနေနဲ့ပြောရအောင်ဆိုပထမဆုံးရမုံ congratulations ပေါ့နော်အာငါအကူပါနော်အဲ့ကျွန်တော်မှရှိတဲ့အရေးချင်းနဲ့အဲ့ကျွန်တော်ရဲ့ပုံစံတွေကစူးစမ်းကိုထက်လွန်သေးသေးတယ်လို့ပဲပြလိုက်တယ်လို့ထင်ပါတယ်။အဲကြောင့်ကျွန်တော်အယံဝမ်းသာပါတယ်ခင်ဗျာ။ဟုတ်ကဲ့။မတက်ကြရအောင်ထက်စူးစမ်းခလာနော်လားလားအများကြီးရှိတယ်ဟုတ်ကဲ့နော် voice memo ကို like and share လို့ပို့မေးပါနဲ့